ဒီနေ့မှာတော့ကျွန်တော်တို့ဟာရှင်းပြလို့မရနိုင်တဲ့ကြောက်မက်ဖွယ်ရာဗီဒီယိုဖိုင်တွေအကြောင်းကိုဆွေးနွေးသွားကြမှာပဲဖြစ်ပါတယ်။ဒါကြောင့်နောက်ထပ်ထူးခြားဆန်းကျယ်တဲ့ဗီဒီယိုတွေအကြောင်းကိုကြည့်ရှုခန်းစားဖို့အတွက်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့လည်းမမေ့ပါနဲ့ဦးခင်ဗျာ။နာမည်ကြီး YouTuber တယောက်ဖြစ်တဲ့ Catfreezy နဲ့သူတငယ်ချင်းတွေဟာလန်ဒန်မြို့အရှေ့တောင်ဘက်မှာရှိတဲ့ Charlton အိမ်ကိုတွားလည်ဖို့ဆုံးဖြတ်လိုက်ကြပါတယ်။သူတို့ကိုဒီမှာကြည့်ရတာတော့တော်တော်တတိရှိနေတဲ့ပုံပါပဲ။တရေအရန်6တယ်လို့တော်တော်များများကယုံကြည်ထားတဲ့ဒီ Charlton ဆိုင်တော်ကြီးကို1609ခုနှစ်မှာတည်ဆောက်ခဲ့တာပဲဖြစ်ပါတယ်။အစပိုင်းမှာတော့တော်ဝင်အရာတစ်ခုဖြစ်ခဲ့ပြီးပထမကမ္ဘာစစ်အတွင်းမှာတော့ဒဏ်ရာရစစ်သားတွေအတွက်စေယုံတစ်ခုအနေနဲ့ဒါကိုထားခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအဆောက်အဦနဲ့ပတ်သက်လို့စိတ်အနှောက်အယှက်ဖြစ်စရာကောင်းတဲ့အပိုင်းကတော့ဒီအိမ်ကိုပြန်လည်ပြင်ဆင်အတွင်းမှာမူလမီလင်းဖို့ဟောင်းနေရမှာစေးစိမ်ထားတဲ့ကလေးတစ်ယောက်ကိုတွေ့ခဲ့ရတာပါပဲ။ဒီကဝန်ထမ်းတွေနဲ့တားရောက်လက်ဖက်သူတွေကလည်းမြေအောက်ခန်းနဲ့ထက်ခိုးတွေမှာမွန်ကျက်စရာကောင်းတဲ့အငွေ့သက်ရတာမျိုးပစ္စည်းပြောက်တာမျိုးစားတဲ့ထူးထူးခြားခြားအဖြစ်အပျက်တွေနဲ့ကြုံရတယ်လို့ပြောကြပါတယ်။တချို့ဆိုရင်ကလေးအနီးထုတ်ကိုပတ်ပြီးရှောက်သွားနေတဲ့ဖြူရော်ရော်အမျိုးသမီးတစ်ယောက်ရဲ့ပုံရိပ်ကိုတောင်မြင်တွေ့ဘူးကြတယ်လို့ပြောကြပါတယ်။စူဇန်လေးလာသူတွေကတော့စာဝင်လိုက်ပြီးတာနဲ့ဒီပုံမြင်တွေကအတိတ်ပဲမရှိဘူးလို့ယူဆခဲ့ကြပါတယ်။ဒါပေမဲ့ဒါကတိတ်တော့မကြလိုက်ပါဘူး။ Oh, wow, okay. Well, now I am scared. Alright, we've got safety be here. He'll save us. မကြခင်မှာပဲသူတို့ဟာထူးဆန်းတဲ့တထုံလုံးထုနေတန်တွေကိုသူတို့ရဲ့အပေါ်ထက်ကနေကြားလိုက်ရပါတော့တယ် You know those boat guys, right? Who's? What's her name? More Burns. No one just heard that on the roof. Swear to God, I heard a mad noise up there. There's a lot of dampness on that roof, by the way. You should probably look at that, get that fixed. အဲ့နောက်အခန်းထဲမှာတခုခုများရှိနေသလားလို့သူတို့ရဲ့ spring box ကိုမေးကြည့်လိုက်ပါတယ်အဲ့ဒီအချိန်မှာလည်းထပ်ပြီးတော့အတန်တန်ကြားလိုက်ရတဲ့အခါမှာတော့သူတို့လည်းဆက်ပြီးစူးစမ်းကြည့်ဖို့ဆုံးဖြတ်လိုက်ပါတယ် Are there any spirits in this room? I can hit my vents. အဲ့ဒီနောက်မှာပဲသူတို့ဟာနောက်ထပ်ထူးဆန်းတဲ့အဖြစ်အပျက်တွေနဲ့ရင်ဆိုင်ရပါတော့တယ် Under arrest. You're under arrest. I just want to talk to you. Oh, Yo! I swear that. ဒီမှာအားလုံးမြင်တဲ့အတိုင်းပဲတကားကသူ့လိုပွင့်လာပါတယ် Oh, Yo! I swear that. I swear that just open right now. I don't want to open it. သူတို့ဟာတတိကောင်းစွာနဲ့ပဲဝင်သွားလိုက်ပြီးတဲ့နောက်အထက်မှာအေးဆက်နေတာကိုတတိထားမိလိုက်ပါတယ် Oh, it's got chills. You just got chills. I feel like it's cold. This is the coldest room. အဲ့ဒီနောက်ဝင်းကျင်တစ်ခုခုရှိနေသလားလို့ထပ်မေးကြည့်လိုက်တဲ့အခါမှာတော့ပျော်ရှားမှုအာယုံခံစနစ်တက်ဆင်ထားတဲ့သူရဲ့ spring box ဟာစပြီးတော့တချင်းတန်ထွက်လာပါတော့တယ် Are there any spirits in this room? Feel touching this. Oh my God! No way! No. မြင်ခဲ့ကြရတဲ့အတိုင်းဒီ YouTuber တွေဟာဒီစူးစမ်းမှုကိုမလေးမစားတဲ့အမူအရာနဲ့စတင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့အဆုံးအနားမှာတော့သူတို့လေးတန်းပြောင်းသွားတာကိုပြည်သက်တို့တွေ့မြင်နိုင်ပါတယ် Literally asked the question and it went off. Are there any spirits in this room? That! No, I'm out. I'm see you later. That! ဒီချာတန်ဆိုင်အိမ်တော်ကြီးမှာတရေ6တဲဆိုတာကိုဒီဗီဒီယိုနဲ့ပြရင်လုံလောက်ပါပြီလားဒါကိုရောပြည်သက်တို့အနေနဲ့ဘယ်လိုထင်တယ်လဲဆိုတာကိုကွန်မန့်မှာပြောပြသွားကြပါဦးခင်ဗျာ Are there any spirits in this basement? Can you make yourself known? I'm friendly. What did you see, lad? Give up shit. ဒီဗီဒီယိုကတော့ Facebook Community Page မှာ Bobby Bass လို့ခေါ်တဲ့အတောင်ပြုသူတစ်ယောက်ကတင်ထားတာပဲဖြစ်ပါတယ်ဒီဗီဒီယိုရဲ့အစပိုင်းမှာတော့ပန်ရှင်ဟာသူ့အိမ်ရဲ့အတွင်းဘက်တနေရာကထူးဆန်းတဲ့အသံတွေကိုကြားနေရတယ်လို့ရှင်းပြနေပါတယ် I don't know what the hell it is. It's like knocking, creaking footsteps. It's either in my room or Sky's room, but Sky's passed out right now. အတန်ကတိုးပေမဲ့တင်တခြားနားထောင်ကြည့်မယ်ဆိုရင်တော့ဒီခန်းထဲမှာပဲ့တင်ထက်နေတဲ့တကားခောက်တန်လို့ကုတ်ချင်နေတဲ့အတန်လို့အတန်တစ်ခုကိုကြားရမှာဖြစ်ပါတယ်စိတ်နောက်ရက်ဖြစ်စွာနဲ့ပဲသူဟာအတန်လာရာကိုလှည့်ပတ်ရှာဖွေပါတော့တယ် I think it's coming from my room now. သူ
သူခန်းထဲကိုဝင်သွားတာနဲ့ကျွန်တော်တို့အားလုံးအမျိုးသမီးတစ်ယောက်ငိုနေတဲ့အတန်ကိုကြားလိုက်ရပါတယ် What the f is that? အဲ့ဒီနောက်ဗီဒီယိုပိုင်ရှင်ဟာဗီဒီယိုတစ်ခုနားကိုသတိနဲ့ချင်းကပ်သွားပါတယ်အဲ့ဒီနောက်အဲ့ဒီဗီဒီယိုကိုတယ်လီစကော့ကြီးတစ်ခုနဲ့ပိတ်ထားရခြင်းအကြောင်းရင်းကိုသူဟာရှင်းပြနေပါတယ် See, I keep this up against the cabinet because the dolls like to try to open the doors and it's weird. I don't know what that sound is though. သူကသူ့ရဲ့အယုတ်ဆူဆောင်းမှုကိုပြရင်းနဲ့တစ်ခုခုကိုကြည့်ပြီးအယံလန့်သွားပါတယ် Oh, what the f was that, man? Yo. အဲ့ဒီတော့ဒီအိမ်ထဲမှာဘာတွေဖြစ်နေတာပါလဲကြည့်ရှုသူအတော်များများကတော့ဒီကအယုတ်တွေကကြောက်စရာကောင်းတဲ့အငွေ့အသက်မျိုးပေးတယ်လို့ပြောကြပါတယ်အယုတ်တွေကတရေချောက်နေတာလားဒါမှမဟုတ်ဒီအယုတ်တွေကိုတစ်ခုခုကများဝင်စီးထားတာပါလားလက်ရှိမှာတော့ဒါကဘေးနီးတစ်ခုဖြစ်နေကြံနေစေပဲဖြစ်ပါတယ် Bro.နောက်ထပ်ဒီကလူတစ်ယောက်ရဲ့မော်အစွမ်းကိုပြသထားတဲ့ဒီဗီဒီယိုကတော့ TikTok အသုံးပြုသူတစ်ယောက်ကတင်ထားခဲ့တာပဲဖြစ်ပါတယ်။အဲဒီ platform မှာတွေ့ရတဲ့အခြားသောဗီဒီယိုတွေလိုမျိုးပဲဒီဗီဒီယိုကလည်းတင်လျော်တဲ့သတင်းချက်လက်မျိုးထည့်သွင်းပေးထားတာမရှိပါဘူး။ရိုက်ကူးထားတဲ့အတိုင်းပဲဒါကိုကြည့်လိုက်ကြရအောင်ခင်ဗျာ။ Wow. Genial. ဒီဗီဒီယိုမှာတော့ဒီကလူတစ်ယောက်ဟာရေကိုထိန်ချုပ်နိုင်စွာရှိနေတာကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။သူကဒီမှာထူးခြားတဲ့အနီရောင်တုတ်တန်ကြီးကိုလည်းကင်ဆောင်ထားပါသေးတယ်။အစာပိုင်းမှာတော့သူဟာသူ့ရဲ့လက်လှုပ်ရှားမှုကိုရေလိုင်းနဲ့လိုက်ပြီးထိန်ချုပ်နေတာဖြစ်ပါတယ်။ဒါကြောင့်သူဟာရေကိုထိန်ချုပ်နေတယ်လို့ထင်ရတာဖြစ်ပါတယ်။ဒါပေမဲ့ဒီမှာဗီဒီယိုကိုဆက်ကြည့်ရင်တော့တဖြည်းဖြည်းနဲ့မူမမှန်လာတာကိုမြင်တွေ့လာရပါတယ်။ဒီမှာသူ့လက်ကိုဝှေ့ရမ်းလိုက်တာနဲ့ရေတွေကသူ့ခြေထောက်အုပ်ကိုစီလာပါတယ်။ Wow. အဲ့နောက်သူကလက်ကိုတခြားတစ်ဖက်ကိုပြလိုက်တဲ့အခါရေလိုင်းတွေကပြန်ထွက်သွားပါတယ်။ Yeah. ဒါဆိုရင်သူကတကယ်ပဲရေကိုထိန်းချုပ်နိုင်စွမ်းကိုပိုင်ဆိုင်ထားတာပါလားဒါမှမဟုတ်ရေရဲ့ထူးခြားမှုကိုသိပြီးတော့လက်လှုပ်ရှားမှုနဲ့သူကတမင်ကိုက်ညီအောင်လုပ်နေတာပါလားပရိသတ်တို့ရောဘယ်လိုထင်မြင်တယ်လဲဆိုတာကိုကွန်မန့်မှာပြောပြသွားခဲ့ပါအောင်ခင်ဗျာလုံခြုံရေးအလန်းတန်မြည်လာတဲ့ကိစ္စရတိုင်းကတော့ကြောက်စရာကောင်းတာကြီးပါပဲဒါပေမဲ့ Reddit မှာအကောင့်တစ်ခုကတင်ခဲ့တဲ့ဒီဗီဒီယိုကတော့ကြောက်စရာကောင်းတာထက်စက်သိမ်းထစရာကောင်းတယ်ဆိုတဲ့အခြေအနေကိုပြောင်းလဲသွားပါတယ်ဒါဆိုရင်ဒီမှာဒါကိုကြည့်လိုက်ပါဦးဒီဗီဒီယိုကိုတင်တဲ့သူကတော့ဒီဗီဒီယိုဟာသူတို့ဘေးနားမှာရှိတဲ့ဘာကလုံခြုံရေးမှတ်တမ်းတစ်ခုဖြစ်တယ်လို့ဆိုထားပါတယ်။အဲဒီကမန်နေဂျာကစိုင်ပိတ်ပြီးတဲ့နောက်ရုံးခန်းထဲဝင်တော့ခတ်ပြီးလုံခြုံရေးအလန်းကိုထားခဲ့ပါတယ်။အဲဒီနောက်တိတ်မကြခင်မှာပဲအလန်းမြည်လာပြီးရဲတွေရောက်လာပါတော့တယ်။ဒါပေမဲ့အဆောက်အဦထဲမှာတော့ဘာဆိုဘာမှမတွေ့ရပါဘူး။ဒါကြောင့်အန်အော်နေတဲ့မန်နေဂျာဟာဘာကြောင့်တတိပေးတန်မြည်လာရတယ်လဲဆိုတာကိုသိရဖို့အတွက်သူ့ရဲ့ CCTV ကင်မရာကိုဖွင့်ကြည့်လိုက်ပါတယ်။ဒီကဗီဒီယိုထဲမှာတော့ဘာကောင်တာရဲ့ရှေ့မှာဖြတ်သွားတဲ့တရေရောင်ရောင်ပုံရိပ်တစ်ခုကိုတင်လဲမြင်ရမှာပါသူရဲ့ပုံစံကတော့လူနဲ့တူပြီးတော့ဖြူရောနဲ့ထုံချင်းပေါက်တောင်မြင်နေရပါတယ်အဲဒီပုံရိပ်ဟာအခန်းတစ်လျှောက်စက္ကန့်အနည်းငယ်လောက်ကြာအောင်လှည့်ပတ်သွားနေခဲ့ပါတယ်ဒီဗီဒီယိုကိုကြည့်ပြီးတဲ့နောက်မှာတော့ကြည့်ရှုသူတချို့ကဒါကဖြတ်သွားတဲ့ကားရီစီကအလင်းတန်းက brain park ကိုဖြတ်ပြီးဝင်လာတာလို့ပြောကြပါတယ်ဒါပေမဲ့အလင်းရောက်တစ်ခုတည်းနဲ့တော့ဒီကလှုပ်ရှားမှုအာယုံခံစနစ်ပါဝင်တဲ့သတိပေးချက်ကိုမြည်စေမှာတော့မဟုတ်ပါဘူးဒါဆိုရင်အဲ့ဒီဘာမှတကယ်ပဲတည်ရရှိနေတာဖြစ်နိုင်ပါမလားဒီ
ဒီဗီဒီယိုကိုနောက်တစ်ချိန်ပြန်ကြည့်ပြီးတော့သင်ကိုယ်တိုင်ပဲဆုံးဖြတ်လိုက်ပါReddit အသုံးပြုသူတယောက်ရဲ့ရောက်ခမဟာအင်ချန်မြေမန်နေဂျာတယောက်ဖြစ်ပြီးဒီပုံတွေကအသုံးပြုတော့တဲ့ရုံးအဆောက်အဦတစ်ခုရဲ့တပ်ပုံကိုတာဝန်အရရိုက်ကူးယူခဲ့ပါတယ်။ဒီပုံကိုတေချာကြည့်လိုက်တဲ့အခါမှာတခုခုကမမှန်ဘူးဆိုတာမြင်ရမလားဆိုတာကိုကျွန်တော်တို့ကြည့်လိုက်ကြရအောင်ခင်ဗျာ။တင်မှာတင်ငတ်မျက်လုံးမပိုင်ဆိုင်ထားဘူးဆိုရင်တော့ဇွန်ဆွဲမကြည့်မချင်းဒါကိုမြင်တွေ့ရမှာမဟုတ်ပါဘူး။ဒီကရှောင်းလန်းဆုံးကထွက်ပေါက်အမှတ်သားရဲ့အောက်နားမှာထူးဆန်းတဲ့မျက်နှာတစ်ခုပေါ်နေပါတယ်။တချို့ကြည့်ရှုသူတွေကတော့အဲ့ဒီမျက်နှာရဲ့ညာဘက်ချမ်းကဒဏ်ရာတစ်ခုခုရထားသလိုမျိုးထူးဆန်းနေတယ်လို့ဆိုကြပါတယ်။ဒီပုံကိုတင်လိုက်ပြီးတဲ့နောက်လူတော်များများကြားမှာဒါဟာရေပန်းစားသွားခဲ့ပါတယ်။တချို့ကတော့ဒါဟာတရေလို့ယုံကြပေမဲ့မယုံတဲ့သူတွေလည်းရှိနေကြပါတယ်။မယုံတဲ့သူတွေကတော့ဒါဟာတစ်ဖက်နေရာမှာရှိတဲ့ပိုစတာကရောင်ပြန်ဟက်တာလို့ပြောကြပါတယ်။သူတို့ကပုံတင်လိုက်တဲ့သူရဲ့ရောက်ခမကိုဒီအစာအုပ်စီနောက်တစ်ခါပြန်သွားပြီးစစ်ဆေးကြည့်တင်တယ်လို့အကြံပေးကြပါတယ်။ကံကောင်းစွာပဲဒီကြောက်စရာမျက်နှာကြီးရဲ့တကယ်အစင်မှန်အရင်းမြစ်ကလည်းအခုချိန်ထိတော့လူတိုင်းရဲ့မှန်းဆချက်တတဖြစ်နေပါသေးတယ်။1863ခုနှစ်မှာဖြစ်ပွားခဲ့တဲ့ Gettysburg တိုက်ပွဲဟာအမေရိကန်ပြည်တွင်းစစ်တွေထဲမှာတေကြီးပျက်စီးမှုအများဆုံးဖြစ်ခဲ့ပါတယ်။ယနေ့ခေတ်မှာတော့အဲ့ဒီဒေသကိုတွားလက်သူတွေအတော်များများဟာထူးဆန်းတဲ့အဖြစ်အပျက်တွေနဲ့ကြုံခဲ့ရပါတယ်။ Reddit မှာတင်ထားခဲ့တဲ့ဒီပုံတွေဟာဒီနာမည်ကျော်စစ်မြေပြင်မှာဝိညာဉ်တွေတကယ်ရှိနေတယ်ဆိုတာကိုသက်သေပြနိုင်ခဲ့ပါတယ်။ဒီပုံကိုတင်ထားတဲ့သူကတော့သူတို့ကအဲ့ဒီနေရာကိုတရေရှာဖို့သွားခဲ့တာမဟုတ်ပဲကျွေးလင့်သွားတဲ့စစ်သားတွေကိုအလေးပြုဖို့တသက်သွားခဲ့တာလို့ပြောထားပါတယ်။ဒါပေမဲ့တင်ချိုင်းကိုလေပတ်နေစဉ်အတွင်းမှာသူတို့ဟာတော်တော်လေးထူးခြားတဲ့အတွေ့အကြုံနဲ့ကြုံတွေ့ခဲ့ရပါတယ်။သူဟာတစ်ပင်နောက်မှာတခုခုဖြတ်သွားတာကိုမြင်လိုက်ရတဲ့အချိန်မှာဒီတပ်ပုံကိုအမိအယရိုက်ကူးထားခဲ့တာပါ။ဒီမှာပုံကိုအကြီးချက်ကြည့်မယ်ဆိုရင်တော့တစ်ပင်နောက်မှာတကယ်ပဲထူးထူးခြားခြားပုံရိပ်တစ်ခုရက်နေတာကိုသင်လဲမြင်ရမှာပါ။တွားရောက်လေပဲသူတချို့ဟာတခါလေးမှစစ်ကြီးတက်တန်တွေကိုတောင်ကြားရတယ်လို့ဆိုပါတယ်။ဒါကိုကြည့်ရှုသူတချို့ကပါသူတို့လည်းအမြောက်ပစ်တန်တွေစစ်ကြီးတန်တွေကိုဒီနာကဖြတ်သွားရင်ကြားဘူးတယ်လို့ထောက်ခံကြပါတယ်။တချို့ကတော့ဒါဟာဒီဒေသရဲ့ဒဏ္ဍာရီတွေကမျက်လုံးစိမ့်တတော်ကြီးလည်းဖြစ်နိုင်တယ်လို့ဆိုကြပါတယ်။အဲဒီဒဏ္ဍာရီရဆိုရင်ဒီနေရာမှာသွေးချောင်းစီးခဲ့တဲ့အတွက်စမ်းကျဲတဲ့တတော်ကြီးတစ်ကောင်ရောက်လာတယ်လို့ဆိုကြပါတယ်။အဲ့ဒီတတော်ကြီးရဲ့ပုံစံကတော့လူနဲ့တူပြီးမေးရိုးတွေကနေရာလွဲနေကအဆွဲအရှည်ကြီးတွေရှိတယ်လို့ဖော်ပြကြပါတယ်။ဒါပေမဲ့အတိအသာဆုံးအပိုင်းကတော့သူ့ရဲ့တလက်လက်တောက်ပါနေတဲ့မျက်လုံးစိမ်းကြီးတွေပါပဲ။စစ်ပွဲပြီးကလေးကဒီနေရာကိုလာရောက်လေပတ်သူတော်တော်များများဟာဒီတတော်ကြီးကိုမြင်ဘူးကြပါတယ်။အထင်ရှားဆုံးကတော့အဝတ်ထီနီလို့ခေါ်တဲ့ဒီကပန်းချန်ဆောင်တယောက်ရဲ့အတွေ့အကြုံပါပဲ။1982ခုနှစ်အင်တာဗျူးတစ်ခုမှာတော့သူဟာတော်ရင်တိရစ္ဆာန်တွေလိုမျိုးတစ်ဖြက်ဖြက်တောက်နေတဲ့လိမ္မော်စိမ်းရောင်မျက်လုံးရှိတဲ့တတော်တစ်ကောင်ကိုမြင်တွေ့ခဲ့တယ်လို့ဆိုပါတယ်။သွားတွေကလည်းစောက်သွားတွေလိုမျိုးရှည်လျားချွန်ထက်နေပြီးအမျိုးသမီးတွေလိုမျိုးသပင်အရှည်ကြီးရှိတယ်လို့ဆိုပါတယ်။ပုံထဲကဒီရိတ်ကတော့အဓိကအမှတ်အသားဖြစ်တဲ့မျက်လုံးစိမ်းတွေမပါပေမဲ့လူနဲ့တူပြီးတော့သပင်ရှည်ရှိတာတော့အတူတူပဲဖြစ်မယ်လို့ထင်ရပါတယ်။အဲဒီတော့ဒီပုံထဲကပုံရိတ်ကဘာလို့တင်ထင်ပါသလဲ။စစ်မြေပြင်ကတရေလားစမ်းကျဲတဲ့တော်ကြီးလားဒါမှမဟုတ်အခြားသောဖြစ်တည်မှုတစ်ခုပါလား။တင်ရောပဲတစ်ခုလို့ထင်လဲဆိုတာကိုကွန်မန့်မှာရေးပေးသွားခဲ့ပါဦးခင်ဗျာ။တင်းကိုတစုံတစ်ယောက်ကကြည့်နေတယ်ဆိုတဲ့ခန်းစားချက်မျိုးကိုရဘူးပါသလား။ Reddit အသုံးပြုသူ Hello Gallo ဆိုတဲ့လူကတော့အဲဒီလိုခန်းစားချက်မျိုးရဘူးပါတယ်။အဲဒီနောက်သူဟာအရာကိုလိုက်ရှာလိုက်တဲ့အခါမှာတော့တက်တိပြစရာကြောက်စရာကောင်းတဲ့ဓပုံတစ်ပုံကိုရရှိခဲ့ပါတယ်။ Hello Gallo ဟာသူကတယောက်ယောက်ကိုမြင်လိုက်ရတယ်ဒါမှမဟုတ်လဲတိုက်ခန်းရဲ့ brain box ကနေတယောက်ယောက်ကသူတို့ကိုကြည့်နေတယ်လို့ဆိုပါတယ်။သူတို့မြင်တွေ့လိုက်ရတာကအဲဒီပုံရိပ်ရဲ့သပင်လို့ထင်လိုက်ရပေမဲ့တိတ်တော့မသိကြပါဘူး။ဒါကြောင့်အဲဒီပုံရိပ်ဟာဒီအတိုင်း pre-box တစ်ခုရဲ့အစိပ်ပိုင်းများဖြစ်နေမလားဆိုတာကိုစောင့်ကြည့်ဖို့ဆုံးဖြတ်လိုက်ပါတယ်။ဒါပေမဲ့မစောင့်ကြည့်ခင်မှာပဲဒီတပ်ပုံကိုရိုက်လိုက်နိုင်ခဲ့ပါတယ်။ဒါကြောင့်အဲ့ဒီပုံရိပ်ကိုကြည့်ဖို့အပေါ်ကိုတက်သွားခဲ့တဲ့အခါမှာတော့အပေါ်မှာဘာမှမရှိတော့ပါဘူး။ကြည်ရတာသူတို့လည်းအရန်ကြောက်သွားတဲ့ပုံပေါ်ပါတယ်။သူကဒီမှာအရန်အေးပြီးဖျားချင်တယ်လို့ဖြစ်လာတဲ့အတွက်အလုပ်ကိုတန်းသွားလိုက်တော့တယ်လို့ဆိုထားပါတယ်။ဒါဒီအတိုင်းလေကားပေါ်ကနေအတက်ဆင်းလုပ်နေတဲ့လူတစ်ယောက်လည်းဖြစ်ကောင်းဖြစ်နေနိုင်ပေမဲ့ဒီပုံထဲမှာမြင်လိုက်ရတဲ့တင်မင်းတမန်လိုမျိုးပုံရိပ်ကိုတော့ဘလို့မှမရှင်းပြတတ်ပါဘူး။ဒါဆိုရင်ဒီပုံရိပ်ကဘာများဖြစ်နိုင်မှာမလဲ။ဒီပုံရိပ်ကစက်သိန်းတစီရာကောင်းနေဆိုတာတော့ငြင်းနိုင်ပွဲရမရှိပါဘူး။ဒီပုံရိပ်မှာမကောင်းတဲ့ရည်ရွယ်ချက်တစ်ခုခုရှိနေမလားဆိုတာလည်းဘယ်သူမှမသိနိုင်ပါဘူး။ဒါကြောင့်အခုချိန်ထိတော့ဒီဖြစ်ပျက်ဟာဘေးအနည်းတစ်ခုအဖြစ်ကြန့်ရှိနေအောင်မှာပဲဖြစ်ပါတယ်။